Di mau mepan. She no lo ken ji de to me wa. Si u chop pa de ga gong shi ya mho bu. Jama ro lo ngapi to sia le. Tu gong ne tu tu shi ye. A tat tan ja ye so a le. Ngwe ji au sa da na. A na pa wa de a tai wa nyet ma. A tat tan ja le lo tin. She yu ne lo ba mepan.ตะบีพ้องแน่จิบิไลกะพ้องแน่อะรอตะเมียอะซะอะรอมะกะตะโหเล่หันฉิหันนี่ละมะกะตะรอเลพ้องแน่อะจิเยตูมะโหเสี่ยม้าโหไข่ไข่อะหูบาเสี่ยม้ามะม่าสุเมียวนหยันโนอะกะรีบอเนาะอะโลမျိုးเล่จิ้มผีเยบอตุ่ยเยอะตะเมียไลกะเยเล่จิ้มผิดบาเอเชยตะมิงงเงเกเรอะซากะผิดตาบาရှင်ဟုတ်สุยะเนะเจ้าเนะอะมัดติยะเลยเจ้าอ่าဟုတ်สุกะรอดีดีซะดีดีตินแนมารอตะมิยะ2021ตองอะဆိုရင်ตะมิกะဟိုအကောင်စုပ်ကလေးတယောက်ဆောင်ခြေပွင့်ထူးချွန်စုရဲ့အကောင်စုပ်ရွှေခြေထူးချွန်စုရဲ့ရထားပါတယ်2023မှာကလေးကြတော့ตะมิกะရွှေခြေရောက်ထူးချွန်စုရထားပါတယ်ရှင်ဟုတ်ตะมิยะรอဟိုအသက်၄နှစ်ကလေးအကရေဆောက်ဝန္ဒနာပါလာတော့ဗာဒီအသက်6နှစ်9နှစ်အရွယ်မှာပဲဒီအနုပညာပါမတေယောဆောင်ပိုင်းစာပြီးဝဒနာပါလာတာပါရှင်ဟုတ်ဟုတ်ကဲ့ဟုတ်နင်းနေတော့ဆိုရင်တမီးရပါတော့ဟိုတကင်းနေတကူဆုပ်ပွဲတော့မှာဆိုရင်တမီးရအမြဲတမ်းကရင်ကားကားဖြစ်ပါရဲ့ပြီးရင်ចောင်းဆုံကြီးပွဲတော့မှာတွေရောတမီးအမြဲတမ်းကားဖြစ်ပါရဲ့ရှင်ဟုတ်တမီးကရင်လူမျိုးနော်ဟုတ်ကဲ့ကရင်လူမျိုးပါရှင်ဟုတ်တမီးကိုပလေးသက်တရားကိုအားပေးပါရဲ့ရှင်ဟုတ်တမီးလည်းပလေးသက်တွေကိုဟို character တခုတည်းနဲ့ချပြမှာမဟုတ်ပါဘူးကျန်တဲ့ character မျိုးစုံကိုလည်းပလေးသက်ကိုချချပြပေးတော့မှာပါရှင်ဟုတ်စကားတော့တော်တယ်အဲ့လိုပဲလားအိမ်မှာလည်းအဲ့မလည်းအဲ့လိုပါတမီးအသက်က17နှစ်ပါရှင်ဟုတ်ဟုတ်ဖဖေနဲ့မမေရလည်းနှစ်ယောက်လောကဝါဒနာပါရဲ့ဟိုဖဖေနဲ့မမေရပေါ့နော်မလောက်ရတယ်သူတို့မလောက်ရတယ်သူတို့အမှုပညာတမီးကိုပေါ့နော်ပန့်ဖို့ပေးရဲ့လောက်ခိုင်းတယ်တမီးကလည်းဝါဒနာရင်ပါပါရှင်ဟုတ်ဟိုတော့အမှုပညာမျိုးရောရှိပါရဲ့ဟိုအကပိုင်းပေါ့နော်ဟိုတရုတ်ဆောင်ပိုင်းတော့မဟုတ်ပါအကပိုင်းမှာဟုတ်တမီးဦးလေးပါဟိုရှားယုံဝော်ဇက်ကရင်ဇက်အဖွဲ့ပါရှင်ဟုတ်တမီးကတော့ဘယ်လိုလဲမဟိုမအိမ်ဘာကျော်စင်မဖို့ဖွေးမတမှုမြေတော့ကြပါရှင်ဟုတ်ဟုတ်တို့အိုက်ကလေးကြီးပြတယ်မှာဟုတ်ကြီးပြပါရဲ့ဟိုမတမှုမြေပေါ့နော်မတမှုမြေငပိတုတ်ဆရာဇက်ကားမှာတမှုကြီးပြတယ်ပေါ့နော်ဟုတ်ကြီးပြတဲ့အိုက်ကလေးကိုလွတ်ရအောင်ရပါရဲ့ဟုတ်ဒီမှာဦးမေးပိုင်ရှင်တို့ခင်ကြီးတွေထမင်းဝါဟာစီဦးထောက်ပါတယ်ဘယ်ကောင်ရှိရမဟုတ်ဘူးကျမတို့လည်းငပိတုတ်ဆရာလေသူ့ကောင်လည်းသူသူရှိရဲ့ထက်တန်ကြရဲဆိုအားလေငွေကြီးဥစ္စာဒါနအာနာပါဝါရီအတိုင်းဝညမထက်တန်ကြရဲလို့ထင်ရှင်ယူးနေလို့ပဲဦးမင်းပါဟိုအဲ့ဒါကတော့တမီးကဘယ်လိုပြောမလဲအဲ့ဒါလေအတီဗီမှာပေါ့နော်တီဗီမှာတွေ့ရတဲ့အပိုင်းလေးဖုန်းမှာတွေ့ရတဲ့အပိုင်း TikTok မှာပေါ့ TikTok မှာတွေ့ရတဲ့အပိုင်းလေးအဲ့ဒါတမီးက live လုပ်ဖြစ်ပါရှင်အဲ့ဒါကအဲ့ဒီအခန်းလေးပေါ့နော်TikTok ရောဆော့ဒါမှ TikTok ကတော့ခဏခဏပြရဲဟိုအကရောတေယုဆောင်တာတွေရောအကုန်တင်တယ်သူကြီးဆိုမြမအခကတော့ဗောနော်ဟိုကနည်းနည်းတော့ခက်ပါရဲ့ရှင်ဗောနော်အဲဟိုအခြေခံနေအခြေခံနေပြီးတော့တမီးကစာကြည့်တယ်ဗောနော်စာလိုက်ကဖြစ်တယ်ဆိုတော့အစကတော့ခားရီဆိုမကြိုးခားရီဆိုမတောင့်နေရဲ့အဲ့လိုအဲ့လိုမျိုးတဖြည်းဖြည်းလေးကြည့်ရင်လည်းရလာတာပါရှင်ဟုတ်ပြီးတော့ဒီစုတ်ကရည်တီမှာဗောနော်မနေ့ကစုတ်ကရည်တီမှာလည်းတမီးအဲဟိုကဖုန်းနဲ့ကြည့်ပြီးလိုက်ကဖြစ်ပါတယ်အဲ့ဗောနော်အကွက်လေးတီးလုံးနဲ့လိုက်တဲ့အကွက်ကလေးထည့်ပြီးလိုက်ကဖြစ်ပါတယ်ရှင်ဟုတ်